စာလံချမ်းခန်းကြီး49အငယ်1မှ4လူများအပေါင်းတို့လက်ခုပ်တီးကြလော့ဘုရားသခင်ထံသို့အောင်တန်ကိုလွှင့်၍ကြွေးကြော်ကြလော့အကြောင်းမူကားအမြင့်ဆုံးသောသာရဘုရားသည်ကြောက်မဲ့ဖွယ်သောဘုရားမြေကြီးတစ်ပြင်လုံးကိုအစိုးရသောမဟာမင်းကြီးဖြစ်တော်မူ၏လူစုတို့ကိုငါတို့အောက်၌၎င်းလူမျိုးတို့ကိုငါတို့ခြေအောက်၌၎င်းနှိတ်ချတော်မူ၏ချစ်တော်မူသောယာကုပ်၏ဘုန်းဖြစ်သောငါတို့အမွေကိုငါတို့အဖို့ရွေးပေးတော်မူ၏ငယ်ငါမကိုကြွေးကြော်ခြင်းအတန်နှင့်ဘုရားသခင်တက်တော်မူ၏တပိုးမုတ်ခြင်းအတန်နှင့်သာဝရဘုရားတက်တော်မူ၏ဘုရားသခင်ကိုချီးမွမ်း၍တည်ခြင်းဆိုကြလော့တည်ခြင်းဆိုကြလော့ငါတို့၏ရှင်မင်းကိုချီးမွမ်း၍တည်ခြင်းဆိုကြလော့တည်ခြင်းဆိုကြလော့အကြောင်းမူကားဘုရားသခင်သည်မြေကြီးတစ်ပြင်လုံးကိုအစိုးရသောမင်းဖြစ်တော်မူ၏ချီးမွမ်းခြင်းထောမနာတည်ခြင်းကိုဆိုကြလော့ဘုရားသခင်သည်လူမျိုးတို့တွင်ဆူဆန်တော်မူ၏ဘုရားသခင်သည်တန်ရှင်သောပလင်တော်ပေါ်မှတိုင်တော်မူ၏လူမျိုးတို့၏အကြီးအကဲတို့သည်အာဗြဟံကိုးကွယ်သောဘုရားသခင်၏လူမျိုးထံမှစုဝေးလျက်ရှိကြ၏အကြောင်းမူကားမြေကြီးတကူးများကိုဘုရားသခင်ပိုင်တော်မူ၏အထူးသဖြင့်ချီးမြှောက်ခြင်းရှိတော်မူ၏